အမေရိကန်သမ္မတကတော်မီရှဲအိုဘားမားရဲ့ခီးစဉ်ကြောင့်ကမ္ဘောဒီးယားနိုင်ငံအနာဂတ်မှာမိန်းကလေးငယ်တွေအတွက်ပညာရေးအခြေအနေအရင်ကနေမတူဘဲပြောင်းလဲထွက်တက်လာလိမ့်မယ်လို့မျှော်လင့်တဲ့အကြောင်းကမ္ဘောဒီးယားနိုင်ငံသားတွေကပြောဆိုနေကြပါတယ်။သမ္မတကတော်မီရှဲအိုဘားမားရဲ့ကမ္ဘောဒီးယားခီးစဉ်အကြောင်း CN Rip မြို့ကနေ VOA သတင်းတောက်စေမိုနီသတင်းပေးပို့ထားတာကိုတော့နားလည်ကတင်ပြပါမယ်ရှင်။၆တန်းကျောင်းသူကလေး프로찬보나비가미셸오바마တွားရောက်လက်ပတ်ခဲ့တဲ့ကမ္ဘောဒီးယားနိုင်ငံ CM Rip မြို့သူကလေးဖြစ်ပါတယ်။သူကအနည်းဆုံးတော့အထက်တန်းကျောင်းပြီးအောင်တက်ချင်တယ်လို့သူ့တန်းဖော်တွေကပြောပါတယ်။ဒါပေမဲ့ကမ္ဘောဒီးယားနိုင်ငံထဲတခြားကျောင်းသူတွေလိုပဲမိသားစုကိုကူညီဖို့ကျောင်းထွက်ချင်ထွက်ရလိမ့်မယ်ဆိုပြီးသူကစိုးရိမ်နေတာပါ။သူ့အနေနဲ့တော့အထက်တန်းကျောင်းပြီးအောင်တက်ဖို့ဆုံးဖြတ်ချပုံပေါ်ပါတယ်။ကျွန်မမိသားစုကိုကူညီဖို့လိုရင်တော့အလုပ်လုပ်ရင်စာချက်မယ်လို့စဉ်းစားထားပါတယ်လို့သူကပြောတော့တာပါ။ကျောင်းအုပ်ကြီးဗန်မာရာတာကတော့အမေရိကန်အစိုးရရဲ့ Let Girls Learn ဆိုတဲ့အစီအစဉ်နဲ့ရောက်နေတဲ့မီရှယ်အိုဘားမားရဲ့ခီးစဉ်ကဗာနာဗီလိုကျောင်းသူကလေးတွေအတွက်အကူအညီရနိုင်ဖို့မျှော်လင့်နေတာပါ ကထားရှိကံတီတယ်လောနာပြီးပြောဟာ Let Girls Learn ဆိုတဲ့အစီအစဉ်ကတိတ်ကိုကောင်းပါတယ်ဘာဖြစ်လို့လဲဆိုတော့ကမ္ဘောဒီးယားနိုင်ငံမှာယောက်ျားလေးတွေကိုပို့တံမိုးထားပြီးတော့မိန်းကလေးတွေကိုတော့နောက်ချန်ထားလေးရှိပါတယ်ဒါပေမဲ့အခုတော့မိန်းကလေးတွေကိုအာရုံစိုက်လာပါပြီကမ္ဘောဒီးယားနိုင်ငံဟာအမေရိကန်အစိုးရရဲ့မိန်းကလေးငယ်လေးတွေပညာရေးဆုံးခန်းတိုင်အောင်သင်ကြားနိုင်အောင်ကူညီပေးမဲ့အစီအစဉ်ဖြစ်တဲ့ Let Girls Learn ပညာရေးကူညီမှုအစီအစဉ်ထဲပါတဲ့နိုင်ငံ7နိုင်ငံထဲကတနိုင်ငံဖြစ်ပါတယ်ဒီအစီအစဉ်ရဲ့ကဏ္ဍတစ်ခုကတော့ကမ္ဘောဒီးယားအပါအဝင်တိုးတက်ဆဲနိုင်ငံပေါင်း60ကျော်မှာစေတနာဝန်ထမ်းလုပ်ကိုင်နေကြတဲ့ American Peace Corps ကသတင်းလူထုရဲ့ဦးဆောင်မှုနဲ့ဒါကိုအကောင့်ထဲပေါ်မှာပါ When girls get educated,မိန်းကလေးတွေပညာတတ်လာမယ်ရေးဖတ်တတ်ပြီးစဉ်စားတွေးခေါ်ကြမယ်ဆိုရင်မတရားမှုတွေအတွက်ထုတ်ဖော်ပြောဆိုတတ်လာကြမှာပါ။နောက်ပြီးကမ္ဘောဒီးယားနိုင်ငံရေးမှာလည်းဒန်းတူပါဝင်ခွင့်ရှိလာစေမှာဖြစ်ပြီးသူတို့ရဲ့ခေါင်းဆောင်တွေကိုလည်းအားကိုးထိုက်တဲ့သူတွေဖြစ်လာစေပါလိမ့်မယ်။သူတို့ရဲ့လိုအပ်ချက်တွေနဲ့မျှော်လင့်ချက်တွေမပြည့်မီရင်တောင်းဆိုမှုတွေလည်းလုံးကြပါလိမ့်မယ်။စနေနေ့တော့ကအထက်တန်းကျောင်းတစ်ကျောင်းကိုတွားရောက်လက်ပတ်ခဲ့တဲ့မစ္စအိုဘားမားကတော့ရှေ့လာမဲ့လုပ်ငန်းတွေဟာမိန်းကလေးငယ်လေးတွေပညာရေးဆုံးခန်းတိုင်သင်ကြားနိုင်အောင်လူထုရဲ့ပါဝင်မှုတွေရရှိလာစေတယ်လို့ပြောပါရယ်။ကမ္ဘာတစ်ဝန်းလုံးမှာမိန်းကလေးပေါင်း62တန်းလောက်ကကျောင်းမနေကြရပဲတိုးတက်ဆဲနိုင်ငံတွေမှာကျောင်းထွက်သွားတဲ့မိန်းကလေးတွေရဲ့အရေးကလည်းစိုးရိမ်စရာဖြစ်နေပါရယ်။ကမ္ဘောဒီးယားပညာရေးဝန်ကြီးဟန်ချွန်းနာရွန်ကတော့ခုလိုပြောပါရယ်။ဆင်းရဲလို့တချို့ကလေးကကျောင်းဆက်မတက်နိုင်ပါဘူး။အထူးသဖြင့်မိန်းကလေးတွေကတက်တရတန်းလောက်ပဲရောက်ပါတယ်။ဒါကြောင့်တိုးတက်ပြီးနိုင်ငံတွေကမိန်းကလေးတွေလိုပညာတတ်ကလေးတွေဖြစ်လာနိုင်မဲ့မီရှယ်အိုဘားမားရဲ့အစီအစဉ်ကိုကျွန်တော်ကြိုးဆိုပါတယ်။စနေနေ့ကစကားဝိုင်းတစ်ခုမှာမီရှယ်နဲ့အတူတက်ရောက်ဆွေးနွေးခွင့်ရခဲ့တဲ့ဒေသခံလူအခွင့်အရေးအဖွဲ့ဥက္ကဋ္ဌပွန်ချာဗစ်ခက်ကတော့လို့ချက်တင်ကြွင်မောင်းနေကမြန်နာသမနာကတော့ရဲ့အလဲပတ်ခီးကဒီနိုင်ငံအတွက်တာမကတကဘာလုံးအတွက်ပါတိတ်ကိုကောင်းပါတယ်။လူတွေပညာရေးဘက်မှာအာယုံဆိုင်လာလိမ့်မယ်လို့ကျွန်မယုံကြည်ပါတယ်။Let Girls Learn အစီအစဉ်မှာကောင်းကျိုးတွေကအများကြီးရှိပါတယ်အခုချက်ချင်းမမြင်ရပါပဲအနာဂတ်အတွက်တိတ်ကိုကောင်းနေဆိုတာကျမကတော့အခိုင်အမာယုံကြည်ပါတယ်